ကဘာပေါ်မှာရှိတဲ့တင်းတီထားတဲ့တဲ့ချို့သောလျှို့ဝက်ကိစ္စတွေနဲ့အမှန်တရားတွေရဲ့နောက်ကွယ်မှာလိင်ညာမှုတွေနဲ့ပြင်းထန်နေရဲဆိုတာကိုသင်တို့သိပါသလား။တကယ်ဆိုရင်ဟိုရှိခေတ်တုန်းကတမိုင်းအထောက်အထားတွေကနေစပြီးလူခန္ဓာကိုယ်ရဲ့အစိပ်အပိုင်းတွေထိလူတိုင်းနီးပါးတည်ထားတဲ့အမှန်တရားတွေအများကြီးရှိနေကြပါရဲ့။ ဒီကနေ့ဗီဒီယိုမှာလည်းအမှန်တရားတွေရဲ့လျှို့ဝက်ကိစ္စတွေနောက်ကွယ်မှာရှိတဲ့လိင်ညာမှုတွေနဲ့ပြင်းထန်နေရဲဆိုတာကိုသင်တို့သိပါသလား။တကယ်ဆိုရင်ဟိုရှိခေတ်တုန်းကတမိုင်းအထောက်အထားတွေကနေစပြီးလူခန္ဓာကိုယ်ရဲ့အစိပ်အပိုင်းတွေထိလူတိုင်းနီးပါးတည်ထားတဲ့အမှန်တရားတွေအများကြီးရှိနေကြပါရဲ့။ ဒါမြင့်ထားတဲ့တီတီအရနေအင်ဝါတို့အရင်ဥယင်တွေကနေထာဝရနှင်ထုတ်ခံရအောင်လုပ်ခဲ့တဲ့တားမြင့်ထားတဲ့အတီဟာပန်တီလို့လူတော်တော်များများကတီးထားကြပါရယ်။ဒါပေမဲ့တမချန်းစာအရဆိုရင်တော့အဆိုပါတားမြင့်ထားတဲ့တီတီကိုတရားဝင်ဖော်ပြထားတဲ့အတီမရှိခဲ့ပါဘူး။ဒီတော့ဒါဆိုရင်ဘယ်သူကများဒီလိုမျိုးတားမြင့်ထားတဲ့အတီကိုပန်တီဆိုပြီးသတ်မှတ်ခဲ့သလဲဆိုတာကတော့တိတိကျကျသိရဖို့လိုအပ်ပါရယ်။ ဟိုအရင်တမချန်းစာကိုလက်တင်ဘာသာစကားနဲ့ရေးသားခဲ့တဲ့ကျမ်းစာထဲမှာတော့အဲ့ဒီတစ်ပင်ကိုမာလာအကောင်အဆုအပင်လို့ဖော်ပြထားတာတွေ့ရပါတယ်။အဲ့ဒီအချိန်မှာတော့မာလာဒါမှမဟုတ်မာလမ်ဆိုတဲ့စကားလုံးဟာအင်္ဂလိပ်ဘာသာနဲ့ပြန်ရင်တော့ Apple ပန်းသီးဆိုပြီးအတိတ်ပဲရပါတယ်။အဲ့ဒီအပြင်ဒီလိုမျိုးအတိတ်ပဲဟာဒီဘက်ခေတ်ရောက်မှပြန်ထားတာဖြစ်ပါတယ်။ဒါပေမဲ့လည်းမူလကျမ်းစာမှာတော့မွေကယူဆောင်လာပြီးတဲ့အတီကိုဖော်ပြထားတာမတွေ့ရဘဲအဆိုပါတားမြစ်ထားတဲ့အတီဟာ ပန်းသီးအပြင်တခြားတလဲသီးနဲ့ထောပတ်သီးလည်းဖြစ်ကောင်းဖြစ်တယ်လို့ယူဆရမလို့ပါ။၃စက္ကန့်မှတ်ဉာဏ်ကျွန်တော်တို့အိမ်တွေမှာရွှေငါးတွေမွေးမြူတတ်တဲ့လူတချို့ကတော့အခုပြောရမယ့်အကြောင်းအရာကိုသိပြီးသားဖြစ်မှာပါ။ဒါကြောင့်လဲဆိုတော့ရွှေငါးတွေရဲ့မှတ်ဉာဏ်ဟာ၃စက္ကန့်ပဲခံနေဆိုတာကိုလူတော်တော်များများသိရှိထားလို့ပါ။ဒါဟာတကယ်တော့မှားရွေးတဲ့အယူအဆတစ်ခုပါ။ တကယ်တမ်းမှာတော့အဲ့ဒီရွှေငါးတွေရဲ့အုံတော့ဟာကျွန်တော်တို့လူသားတွေထပ်ပိုးပြီးတော့အလုံးလုံးနိုင်ကြပါရယ်အမျိုးမျိုးသောလေလာစမ်းသပ်ချက်တွေအရာကတော့ရွှေငါးတွေရဲ့မှတ်ဉာဏ်တစ်ခုကိုငါးလတတိမှတ်မိနိုင်တဲ့အုံနောက်ကိုပိုင်ဆိုင်ထားတာတွေ့ရှိခဲ့ရပါတယ်။၂၉၉၂တုန်းကအစ္စရေးနိုင်ငံကသူတည်တနာပညာရှင်တချို့ဟာရွှေငါးတွေကိုအစာကျွေးတဲ့အချိန်မှာတန်စင်တစ်မျိုးကိုဖွင့်ပြီးလေ့က
တကယ်တမ်းတော့အမှားကြီးတစ်ခုဖြစ်တာကိုတွေ့ရှိရမှာပါဝင်းပလွေဦးသံပရိသတ်တို့အနေနဲ့ဝင်းပလွေရဲ့အကြောင်းကိုတွေးကြည့်လိုက်တဲ့အခါမှာစိတ်ထဲအရင်ဆုံးဘလို့အရာမျိုးကိုတွေးမိပါသလဲအရင်ဆုံးတွေးမိမှာတော့လာပညာတညာပါဘာကြောင့်လဲဆိုတော့လာပညာရောက်ဝင်းပလွေတွေဟာအတန်ရှည်ကြီးတွေနဲ့ဦးတက်တယ်ဆိုတာကျွန်တော်တို့သိထားကြလို့ဖြစ်ပါတယ်ညာဘက်အချိန်တွေမှာခွေးတွေဟာအချင်းချင်းဆက်သွယ်မှုနီလန်အဖြစ်အတန်ရှည်ကြီးတွေဆွဲပြီးဦးတက်ကြပါတယ်တခါတလေလာပြည့်တဲ့ညတွေမှာလည်းခွေးတွေဟာဦးတက်ကြပြီးမဲ့လာပြည့်တာကြောင့်ဥရာမျိုးတော့မဟုတ်ပါဘူးတကယ်တမ်းမှာတော့ဝင်းပလွေအများစုဟာအမောင်ထဲမှာညှိတွားဥတက်ကြပြီးအဲ့ဒါကျွန်တော်တို့အနေနဲ့တွေးမြင်ရဖို့လည်းခက်ခဲပါတယ်။လာပညာတွေမှာဒီလိုမျိုးဥဒံတွေကိုအများဆုံးကြားရတဲ့အဓိကအကြောင်းရင်းကတော့နှစ်ချက်ရှိပါတယ်။ပထမအချက်ကတော့ဝင်းပလွေတွေခွေးတွေရဲ့ဥဒံတွေဟာအခြေခံအဖြစ်လေးရုပေါ်ပါနေတဲ့လာပညာတွေမှာအရန်ကိုကျယ်လောင်တာကြောင့်ပို့ပြီးကြားရတာပါ။နောက်တစ်ချက်ကတော့ဟိုးအရင်ကြောက်ခဲ့တုန်းကလည်းလူသားတွေဟာညာဘက်တွေမှာလာရောင်ရဲ့အကူအညီနဲ့ကောင်းကောင်းမွန်မွန်သွားလာနိုင်တဲ့အတွက်လာပညာတွေမှာအပြင်းထွက်ပြီးလျှောက်သွားတာကြောင့်အဲ့ဒီလူသားတွေဟာဝင်းပလွေရဲ့ဥဒံတွေကိုပို့ပြီးကြားတတာဖြစ်ပါတယ်။ဘုံနောက်နှစ်ဖက်ပကြီးကောင်းကောင်းဆွဲထားတဲ့မိန်းကလေးတယောက်ရဲ့အုံနောက်ရဲ့အလလုတ်ပုံကတော့ညာဘက်အချမ်းကပို့ပြီးအလလုတ်နိုင်တာကိုတွေ့ရပါတယ်။ဒီလိုမျိုးပဲတစ်ချိန်တည်းမှာပဲသင်ချတာမဟုတ်သိပ္ပံပညာစိတ်ဝင်စားတဲ့သူတွေကတော့အုံနောက်ရဲ့ဘယ်ဘက်အချမ်းဟာပို့ပြီးအလလုတ်တာကိုတွေ့ရှိရမှာပါ။ဒါတွေအကုန်လုံးဟာရိုးရှင်းတဲ့အကြောင်းအရာတွေဆိုပေမဲ့အကုန်လုံးဟာအလင်းညာတွေပဲဖြစ်ပါတယ်။ကျွန်တော်တို့အုံနောက်ရဲ့ Hemisphere လို့ခေါ်တဲ့အုံနောက်နှစ်ပိုင်းဟာမတူညီတဲ့လှုပ်ဆောင်ချက်အသီးသီးကိုတာဝန်ယူဆောင်ရွက်ရပါတယ်။အဲဒီအပြင်2013ခုနှစ်တုန်းကအာယုံကျော်သိပ္ပံပညာရှင်တစ်ဖွဲ့ဟာအသက်9နှစ်ကနေ29နှစ်ကြာရှိတဲ့လူပေါင်း1000ကျော်ရဲ့အုံနောက်တွေကိုခွဲခြမ်းစိတ်ဖြာလေ့လာခဲ့ပြီးအဆိုပါသိပ္ပံပညာရှင်အဖွဲ့ရဲ့တွေးရှိချက်အရလူတစ်ယောက်ဟာသူ့ရဲ့နေစဉ်လှုပ်ဆောင်တဲ့လုပ်ရက်တွေအတွက်အုံနောက်ရဲ့တစ်ဖက်ထဲကိုမိခိုပြီးလုံးနေရတာမှုတ်တဲ့အကြောင်းတွေကိုတွေ့ရှိခဲ့ရပါတယ်။အဲဒါကြောင့်ပဲတကယ်တမ်းတော့လူသားတွေရဲ့ homosphere အုံနောက်အချမ်းတွေဟာနှစ်ဖက်စလုံးပြိုင်တူအလုပ်လုပ်ရတာပဲဖြစ်ပါတယ်။လူသက်တူပါဗျာ
The Gelo Tenha Embarrassed Saui Apozongo Tabi Alma Shia Lurigo Chime, so in Oturogo, a Jango thing at a poesy to Luponza Mupi Mendu Yamaba. Eddie Chima, Tenha Pasango Topi, Dingabia de Pia, Pite Camaro, Eddie Dingabia Ha, Luya Camo, Jojagain, E Luha, Tituan Nine Sura, Tremi Java the Lam. Tabi Mele, the Gela Tumaro, Taha, the Gera Matizi Bao. Papilule Sura, Dingabia Ha, Jojare Kama, Lirega Molly Jure, Jane Pamiazo Putabi. Dress fall look correct, swing at a coup pipoga, Miji Suyago sent in Araja, a shame Nikwiz of Jukjalama Pipari. Dichemabe, Auga, Lubago Pyojami, swing and name a tea only by Kanza Amaba. Eddie Santa Chago, Sayoga Siawin Pite, Louis, Blomfiga, Gurai Santa B. Shimpiagabari. Nadal Santa Kunedonga, Tua, Mumio at the Kugani, Jukjalari, Dingarigo, Tua Pogo, Jazibi, Santa Keraba. Eddie Namaro Dahaloa, Tikai Mumashi, a jal Tua, Porto Nangabari. ခရမ်းကျင်သည့်အနှစ်ကျွန်တော်တို့အိမ်တွေတော်တော်များများမှာတော့မိဖို့ကြောင့်တိုင်းမှာဟင်းအနှစ်ပလင်းတွေဒါမဟုတ်ဆော့စ်ပလင်းတွေကိုတွေးကြပါမှာပါ။သင်တည်ထားတဲ့ခရမ်းကျင်သည့်ဟင်းချက်အနှစ်ရဲ့မူလပထမအစဟာခရမ်းကျင်သည့်လုံးဝမပါတာကိုတော့သိကြပါသလား။စကွန်းရဲ့ရာဇူတော်ကအတုံးပြူကြတဲ့ဟင်းအနှစ်ရဲ့ပလင်းတွေဟာခရမ်းကျင်သည့်လုံးဝမပါဝင်သေးပါဘူး။ဒါပေမဲ့အဲဒီတော့ကအာရှတိုက်ကိုရ
through Sara Sata Riha, Takugulu and Idago three Pumiga Javari. Hobari, Aragaro, he and Nijiba. Eri Chemabe, England with the Romimaha, a suba, he and Ni, Pioni, Matigaja, a chain doja, Drury, Nilan Bounds on a chain rego, Piosaka Javari. Druriha, Teja Dire, Mori, Nasane, Jirine, Chatum Urego, Josabi, Jidamu Pilo Kejavari. Dilonebe, Townshia, Takunega, Towegere, Sandy Edison, Hinchani Sao Maro, Kian Chindi, Bawene, he and Ne Pilo Nigo, Popiara Twishigavari. Now do Namejisa Togolong and Pide, Eskanebi, Townshia, Chausa Gogunema, Kian Chindi Bawene, he and Ne Pilo Po, Satin Yang Chala Gavari. Tabimele, Tino Titare, Kian Chindi, he and Ne Dema, Kian Chindi, Mapahuin Gavau. General Kanago Mashiri and Wimunego, Machakana Jaidaha, Eddie and Wimunego, Bobby Tula Zirelu, Ludoromimaga Tita Chavari, Tabime Diaha Lemare Yusava, Takea Maro, Amurego, Shape Yadaha, Asoba Amuria, Piampa None, a two of Papo, Tayo Chimashibao. Then in Amurego, Shape like Dime Piampa de Kama, Bobby Tularago, Tuyare, Suraha, a Chang Hujama, Aragale, then in Shape Piantolare Amuri, Bobby Tura, Damo. ပေါ်နှက်လာတယ်လို့စိတ်ထဲကထင်နေလို့ပါတကယ်တမ်းတော့အဲ့လိုသားပြန်ပေါက်ကြီးဆိုရင်သင်ဟာဝင်ပလူတွေတကောင်နဲ့တောင်ပို့ပြီးထူလာမှာဖြစ်ပါတယ်လက်သေးညပါတကယ်တမ်းမှာတော့သင်ရဲ့လက်သေးတွေဟာတစ်ချောင်းနဲ့တစ်ချောင်းအရှိကြီးထွားမှုတော့မတူတာကိုသတိထားမိပါသလားလက်သေးတွေအကုန်လုံးကိုတစ်ချိန်ထဲမှာအကုန်လုံးညှက်လိုက်ပြီးမယ်ပြန်ပေါက်လာတဲ့အခါမှာမတူညီကြပါဘူး ပါကြောင့်လဲဆိုတော့လက်သေးတစ်ခုချင်းစီတာဟာသူတို့ရဲ့ကိုယ်ပိုင်ကြီးထွားတဲ့ပုံစံမူလနဲ့ရှေးထွက်လာတာကြောင့်ပါအရှိဆုံးလက်ချောင်းဖြစ်တဲ့လက်ကလေးဟာကြီးထွားမှုအရှိအမြန်ဆုံးဖြစ်ပြီးအတူဆုံးဖြစ်တဲ့လက်မဟာကြီးထွားမှုအရှိအနည်းဆုံးပဲဖြစ်ပါတယ်အဲ့ဒီအပြင်သင်ရဲ့ခြေသေးတွေဟာလက်သေးတွေထက်၃ဆခန်းကြီးထွားမှုအရှိနှုန်းနှေးကွေပါတယ်ဒါပေမဲ့ပညာရှင်တွေကတော့ခြေသေးလက်
အဲ့ဒီအရင်လမ်းလျှောက်ခြင်းကဲဒီလိုမျိုးအိပ်ပျော်နေလမ်းထားလျှောက်တဲ့အဖြစ်ပြတွေဟာကျွန်တော်ရဲ့ပါဝင်ခြင်းမှာတစ်ခါတလေမြင်ဘူးကြုံမှုကြမှာပါဒါပေမဲ့ဒီလိုမျိုးအိပ်ပျော်နေရောင်ရမ်းပြီးလမ်းလျှောက်တဲ့လူတယောက်ကိုတင်အနေနဲ့ဘတော်မှမနှုတ်တင်ပါဘူးဟုတ်ပါတယ်တင်လောက်ကမှာတော့အဲ့ဒီအိပ်ပျော်နေတဲ့သူကိုညင်ညင်သာသာလေးလှောက်ခါပေးတင်ပါတယ်ဒါပေမဲ့လူတွေတော်တော
Garo, Loam Pianajang, Pioso, Pishin Tarare, Leshibari, Tabimele, Tayeno, Jauyami, Tuatine, Damo, Chi Ture, Dugo, Jodi and Nume, Sueno, Eddie Lu and Inet, Landomaro, Tijavari. A such in Saya, Johnny Pinachin, Regaro, Akulumu, Ayin, Jauyami, Lanta, Shout at Rego, and Yendazo, Nilane, Ayarego, Pianpo, Bibuve, a champi, Tara, Tuyavari. Ubama, the apostle in lay, a pione, Jami Lan Shoutago twin, to ye a yarego to the jar, Pian Pobibo Lua Mabe Pipari.
ပြန်ပြအဖြစ်ကတော့လူတယောက်ဟာတနှစ်ကိုပင်ကိုရှစ်ကောင်စားသုံးနေတယ်ဆိုတဲ့လူတွေသိထားတဲ့အချက်ဟာလွဲမှားနေပါရဲ့ပထမဆုံးရှင်းပြချင်တာကတော့ပင်ကိုတွေဟာလူတွေရဲ့ပါဇက်ထဲကိုဝင်လို့မရှိပါဘူးအဲ့ဒီအပြင်လူတွေအများစုညာဘက်အိမ်လည်းပါဇက်ဖွင့်ပြီးမအိတ်ကြတဲ့အပြင်ဖွင့်ခဲ့မယ်ဆိုရင်တော့မတလောက်နန်းဆိုတဲ့ပါဇက်ထဲပဲပင်ကူမှလည်းဝင်ချင်မှာမဟုတ်ပါဘူး အဲ့ဒီအပြင်လူတွေရဲ့အသက်ရှူတဲ့လှုပ်ရှားမှုတွေဟာလည်းပင်ကူတွေအတွက်တော့ငလင်းလှုပ်နေတယ်လို့ဖြစ်တဲ့အတွက်ဘယ်လိုလူတွေအနားမှာလာနိုင်မှာမဟုတ်ပါဘူး။တကယ်တော့ဒီယူဇာဟာသတင်းတောင်းလီစာဘရိုက်ဟော့စ်ရဲ့1996ခုနှစ်ကရေးသားခဲ့တဲ့ဆောင်းပါးတစ်ပုဒ်ကနေပေါ်ထွက်လာတာပါ။သတင်းတောင်းဟော့စ်ကိုယ်တိုင်ကလည်းဒါအစိတ်ကူးရင်ဆောင်းပါးတစ်ပုဒ်ဖြစ်တဲ့အကြောင်းပြောထားခဲ
Miyaka Lupilara Ludari a single piercing, chimpanzee Miaudigani, Janitano Ludari at tea, a sense in Toda Pianla, Hatoli, and Ozia Kamari. Tabimele, the Mampiachin Tiapide, Doctor Dawingaro, the Penima Nita Netawarigani Ludari P. Sintade, Sura Yusago, Yinsu Gabari. The Gerano, Ludari and Miawini had longer at Nitamam Yadogrega, Shil Miauriga, single Pianla, Pinani at Jow, Dawinga Shimbiagabari. Tabimele, Janichin, General Ludaria, Miauriga Sintalare, Suraguro, Ludorom Miaga, Lakanta Jabari. Upon Tatin Lamatuadin Ula Alay and I at a Kuma, Yeku Akai Kayame, so in Losiaga to Kube Shibare, and I got a ten in a Yeku Kaiden Niago, a pot toala yamaba. Dargeo, a simpy metija, Labia. Kamagans one away, Naran Sakona Kunidonga, Tudina Pujakuya, Diloya, Ganji Rima Loma Suare, a chella pit the Maka Jabari. The Gerano, Dilumu, Yeku Kaide a yare to account of Pishin and Ilan Shibare, and I got a chelling arriva. Chelling Ariha, Yiku Kaiden Niaga, a say to go through a punigat saint, so you be my pibaring. Tajamulo, Yiku Akai Kayame, Swain, Tayago, a pot Tora Mumalope, Fernakalane, Ticha Savi, Chelling Arigo, Tayabo Kalaidaha, Pobi, a simpy zibaring. Primego Padu Saukele. PC, Natangaya Tonga, Winji Larunga, Giza Permijigo, Salo Kerago, Tin in a Miao Chilaba, Pubian and Nibudema Momova, my Alonia, Johnny Ponyrigo, Miao Mimaba, Eddie Pin, Truri, Tesan Yare, Chowton, Achigi Rigole, Dreamy Yamaba. Egyptian Yashanwe, Asoyaro, Tizalan, we got Yoshinega, a Chang Yarip, Tamanja, Ya Ticha Mumashiba, Tangoya Goza Kunima, Kabale, Key de Uha, Perimetri, Tisaka, Matan Kugo, Twishi Gavari. Aragaro, Ijin ຫນັງແງ່ຍແມ່ປາຍແນ່ຕາມາຍອະສົງາສາລໍຍີຕະມາຕະຕອງຄັນຫາຕໍ່ໂຍຟາໂຣປຽນອະປໍໂກຕິດສາສ້າງຕີມູໂກປ략ຕາໄດ້ອີນີ້ສູຊີແກບີສາລໍເຄແດອະຈອງຊີຫາວຕຸຍດະນາລີລາສັນຊັດແຈອະຍາຕີຢາບາໄດ້ເອດີ້ອຽນປິຣມິດຄູໂກຕີສາບູອະຕົວນິດຕົງເຊອະເຊນຢູ່ຢາລະພິບີສາລໍຍີລົງງານຄວິນອະຕວຍຕິດສົງຕໍ່ໄດ້ຕູເລກູໂຣຟາໂຣປຽນປິຣມິດຕີອະນາກາຕິ້ງໃຈມາປ່ຽງນັ
Okay, Bakamia, Chinoku tinsa pegara rigaro, tino tit hare, a man diari, lua kisari, nakwega, laying out hare, a changarigo, Susie tinsa pegara bar. A good tinsa pegara, a changari, ma, perkuga preta do twa, suesamu, she's his only, surago, coma, pa, and suni with a botan so ye, tini season legoro, tini amabe, a sonta like parakamia, along go, Jesu tamari.